ဒီနေ့အကယ်ဒမီကကျွန်တော်အနေနဲ့အကယ်ဒမီမှန်းမှုကမရှိရှင်းနှစ်ဆိုရင်တော့တကားရှိတယ်အကယ်ဒမီမှန်းမှုပေါ့နော်ရှင်းနှစ်တော့တကားရှိတယ်အဲမျိုးတစ်ချမ်းရုပ်ဆိုတော့အကယ်ဒမီဒီနေ့မှကျွန်တော်အကယ်ဒမီရရင်သိတာပဲဒါပေမဲ့ကိုခင်လိုက်အောင်ကျွန်တော်ကရသေးခြင်းနေပြီကျွန်တော်တငချင်းကြားလာပြီပြီးတော့တကယ်လဲကာရိုက်တာပေါင်းစုံလဲတော်တယ်ဟာတလားဒရမာလားအကျံလားဖိုက်ကြလားအကုန်တော့ကျွန်တော်နဲ့အများကြီးတော့ကျွန်တော်သူ့ကိုရာစီခြင်းလို့အကိုခလိုက်ကမှဒီနေ့မှကျွန်တော်တောကြီးကမ်းပေါ့အိုက်ကားလေးနဲ့ရာစီခြင်း